စကားကဘော့စ်တို့မှစတင်ထားပြီးလူဝင်ဟာသူတို့ရဲ့နေစဉ်ဘဝကိုလှုပ်ဆောင်နေကြပါလိမ့်ရုတ်တရက်ဆိုသူလိုပဲသူတို့ကမြေပြင်ပေါ်တည်တည်တံလဲကျသွားခဲ့ပြီးတော့ဗယံမတဝေဖြစ်လာကြပါလိမ့်အဲ့ဒီနောက်မြင်ကွင်းကလည်းဘူမိပိဒပါမောက်ခဖြစ်သူဒေါက်တာကျော်ရှိကီဟာကျောင်းသားဝေကိုအတန်လိုင်းကုန်တက်တည်နဲ့တိတ်သေးတဲ့အရာဝတ္ထုတွေအကြောင်းတင်ကြားပေးနေတာတွေ့ရပါလိမ့်အဲ့ဒီအချိန်မှာတော့အစိုးရအရာရှိတချို့က Jobs ကိုရောက်လာခဲ့ပြီးသူတို့နဲ့လိုက်ခဲ့ဖို့ခေါ်ပါလိမ့်သူတို့ကသူ့ကို Washington DC မှာရှိတဲ့လိုအပ်အဆောက်အုံတစ်ခုစီခေါ်တော်လိုက်ပြီးတော့အဲ့ဒီနေရာမှာတိတ်ပန်ပညာရှင်တငယ်ချင်းဖြစ်တဲ့ Connor Samstein နဲ့တွေ့လျက်ပြီးအရန်ကိုအရေးကြီးတဲ့ဆွေးနွေးမှုတစ်ခုအတွက်ဒီနေရာကိုသူတို့အားခေါ်လာခဲ့တာဖြစ်ပါလိမ့်သူတို့နှစ်ယောက်ဟာလူတီဝင်နဲ့ပြည်နေခဲ့တဲ့ကြီးမားတဲ့အခန်းတစ်ခုအထက်ခေါ်တွားခံလိုက်ရပြီးတော့သူတို့အနေနဲ့နေရာမှာပြီးတော့ရောက်နေတာလို့အစပိုင်းမှာထင်ခဲ့ပါလိမ့်အဲ့ဒီနောက်မှာပဲစစ်ဘုတ်ချုပ်ကြီးပါဆယ်ကကြိုးဆူလိုက်ပြီးတော့လိုအပ်စမ်းကျင်တဲ့တည်ဆုံမှုတွေကိုတပြက်နဲ့တည်းပြောပြလိုက်ပြီးသူတို့ရဲ့ကြွမ်းကျင်မှုကိုရှာဖွေဖို့ပြောပါရင်ကြော့ဖာဘူမိပိဒပညာရှင်တယောက်ဖြစ်တဲ့အတွက်သူတို့အားလုံးစီမှာနှလုံးခုန်နှုန်ထိန်ကရိယာဝေတတ်ဆင်ထားတာကြောင့်လူတွေကအကောင့်နဲ့လက်စစ်တန်လိုက်တွေးခုန်နှုန်ကြောင့်တည်ဆုံခဲ့ကြတာပါလို့ထင်မြင်ယူဆလိုက်ပါရင်စစ်ဘုတ်ချုပ်ကဒါကစစ်ပွဲလုပ်ရမဟုတ်ဘူးဆိုကိုသိပြီးစိတ်တက်တက်ရသွားခဲ့ပြီးတော့ဒီအမှုကိုပယ်ချလိုက်ပါရင်ဂျော့ပ်နဲ့ဂျော့နက်တို့ကအခြေအနေရဲ့လေးနက်မှုကိုကိုးကားလိုက်ပြီးဒီကိစ္စကိုနည်းနည်းရှင်လေ့လာဖို့အကြံပေးလိုက်ပါရင်ဒါပေမဲ့ဘူရှိုကဖြုံတော့မဖြုံမနဲ့ထွက်သွားခဲ့ပါလိမ့်အဲ့ဒီနေ့နောက်ပိုင်းမှာပဲလန်ဒန်ကထရဘေကရင်ပြင်မှာရာနဲ့ရှိတဲ့ငက်တွေဟာထိန်းချုပ်မှုမဲ့နေခဲ့ပြီးတော့အဆောက်အုံနဲ့လူတွေကိုဝင်တိုက်လျက်တုံ့လောက်ခြောက်ချားဖွေရဖြစ်ရတခုဖြစ်ပွားခဲ့ပါရင်ဂျော့ကဒီတရင်ကိုကြားလိုက်ရတဲ့အခါမှာအဖြစ်ပြက်တစ်ခုကိုချိန်ဆမိပြီးကဘာမီရဲ့လက်စစ်တန်လိုက်ဆက်ကွင်းကွဲလွဲမှုကြောင့်ဒီဖြစ်ရတွေဖြစ်ပေါ်နေတာပါလို့ညီကုံချုပ်ခဲ့ပါရင်ကွဲလွဲမှုကကဘာမီကိုပြန်လာနေတဲ့အမေရိကန်အာကာသလုံးပြန်ရင်ကိုတည်ရောက်မှုရှိပါရင်ထိန်းချုပ်ရေးဌာနနဲ့သူတို့ရဲ့ဆက်သွယ်ရေးကရပ်တန့်သွားပြီးအာကာသရင်ကိုမိုင်ပေါင်းများစွာအကွာစီလမ်းလျှော်တွားစီခဲ့ပါရင်စင်တက်ဖို့အတွက်မိနစ်အနည်းငယ်သာလိုအပ်တော့တဲ့အချိန်မှာလင်းမှုပုံမှုရိဘကာကမြစ်ထဲမှာစင်တက်ဖို့အတွက်ချက်ချင်းအစီအစဉ်ဆွဲလိုက်ပါရင်တခြားရွေးချယ်စရာမရှိတာကြောင့်သူတို့ကဒီအစီအစဉ်အတိုင်းပဲလင်းကိုထိခိုက်မှုအနည်းငယ်နဲ့ကတ်ဆိုးကြီးတစ်ခုကနေရှောင်ရှားလျက်မတော်တဆမှုတစ်ခုမဖြစ်အောင်ရှောင်ရှားနိုင်ခဲ့ပါရင်အဖြစ်အပျက်တွေကိုစစ်စစ်ဆက်ခွဲချမ်းစိတ်ဖြာပြီးရနောက်ဂျော့ပ်ကစိတ်လှုပ်ရှားစရာတစ်ခုကိုတွေ့တော့ပါရင်ကဘာရဲ့လေပတ်နေတဲ့ဦးတိုင်ကတပိဖိနဲ့ရက်တန့်လာတာဖြစ်ပါရင်ဒါကရွေးရှားမှုမရှိပဲလှတဲ့မှာကဘာမြေပြင်ကလက်စစ်တန်လိုက်ဆက်ကွင်းဟာလည်းပြိုကျပြီးတော့မျက်နှာပြင်ကိုစစ်ထုတ်မထားတဲ့နေအောင်ရှိကြောက်ရွံ့ခဲ့ပြီးနောက်ဆုံးမှာဂျိုးတစ်ခုလုံးကိုလောင်ကျွမ်းစေမှာဖြစ်ပါရင်ဂျော့ပ်ကသူ့ရဲ့တွေးရှိချက်ကိုကော်နက်စီအားအလင်းမြန်ပဲမျှဝေလိုက်ပြီးသူကလည်းတုံ့လောက်ခြောက်ခြားသွားရပါရင်အခြေအနေရဲ့ပြင်းထန်မှုကိုသိသွားခဲ့ပြီးတော့အစစ်မြေအစိုးရအရာရှိတွေဟာအစည်းအဝေးတစ်ခုလုပ်လိုက်ပြီး Job Shop ကိုသူ့ရဲ့တွေ့ရှိချက်အားအသေးစိတ်ရှင်းပြဖို့ခေါ်ခဲ့ပါရင် Job ကဆက်လန်းကိုလူပြင်းအတုံးအနှုံးနဲ့ဆိုးရွားတဲ့တက်ရောက်မှုတွေကိုမိမောင်းထိုးပြခဲ့ပါရင်အဖြစ်တစ်ခုနဲ့ပတ်သက်ပြီးမေးလိုက်တဲ့အခါမှာအသွင်းဥတိုင်ကိုတွန်းတဲ့တန်နဲ့နီကယ်တို့ရဲ့အပူလွန်ကဲတဲ့အရေဝေ 9000 ဒီဂရီဖာရီဟိုက် 2000 ဒီဂရီဖာရီဟိုက်အနေနဲ့မိုင်1000ထူထပ်တာဝေနဲ့ဝန်းရံထားတာကြောင့်အဲ့ဒီအရာကိုပြုပြင်ဖို့အတွက်မှဖြစ်နိုင်တဲ့အကြောင်းသေချာပြောခဲ့ပါရီအနောက်ဆိုင်ဆုံးလူတောက်ဝေက9မိုင်ရှိပါရီဒါပေမဲ့လည်းကော်နက်ဖာနီလန်ရှာဖွေနိုင်တဲ့လူတယောက်ကိုတိနေပုံရပါရီအဲ့ဒီနောက်ပိုင်းမှာတော့ကော်နက်ကဂျော့ပ်ပိုရှုပ်ပါစင်နဲ့လက်နက်ကျွမ်းကျင်သူလီဘယ်တို့ကိုသူ့ရဲ့လွတ်ဖို့ကင်ဖက်ဟောင်းဒေါက်တာအေဘရာဆေတုံနဲ့တွေ့ဖို့အတွက်ဆော့ဖလက်ယူတက်ကိုခေါ်သွားခဲ့ပါရီကော်နက်ဖာအရင်ကသူ့စီမှာသူ့တည်တနာအကြံဉာဏ်တချို့ကိုခိုးယူခဲ့ပုံရပြီးဒါကြောင့်သူတို့နှစ်ယောက်အကြာကွဲတွားစီခဲ့တာဖြစ်ပါလိမ့်ဘလိုပဲဖြစ် app ကကဘာမီကိုကေတင်ဖို့အတွက်သူနဲ့အတူအလုပ်ပြန်လုပ်ဖို့တဘောတူလိုက်ပါလိမ့်အဲ့ဒီနောက်စွမ်းအားမြင့်လေးစားအမြောက်အများကိုအတုံးပြုပြီးကဘာမီကိုအချိန်အဟုန်နဲ့ဖောက်တွင်းဖို့အတွက်သူကိုယ်တိုင်ပြုလုပ်ထားတဲ့နီလန်းကိုပြသခဲ့ပါလိမ့်ဂျိုးအသွင်းနဲ့ဆိုင်တဲ့ကြီးမားတဲ့ဖိအားဝေကိုခံနိုင်ရရှိတဲ့အပြင်အဲ့ဒီကနေလဲစွမ်းအင်ထုတ်နိုင်တဲ့တတ်ထုကိုလည်းပြသခဲ့ပါလိမ့်ဒါဝေအားလုံးကိုမြင်ပြီးနောက်ဘူရှုပ်ပါစေကသူရဲ့ရှေ့ပြေးပုံစံကိုသုံးလအတွင်တကယ့်အာကာသယဉ်အဖြစ်ပြောင်းလဲပြစ်ဖို့ပြောပါရီဒီအတွက်လိုအပ်သမျှအရင်အမြင့်တွေကိုလည်းသူကဖြည့်ဆည်းပေးပါမယ်လို့ပြောပါရီနောက်နေ့ကစပြီးလုပ်ငန်းကိုအရှိန်အဟုန်နဲ့စတင်ခဲ့ကြပါရီနောက်ပိုင်းမှာတော့ NASA လေယာဉ်မှူးတပ်မှူးဖြစ်သူ Richard Ibasam နဲ့ပုံမှူး Rebecca Schreiner ကအာကာသယဉ်ကိုစမ်းသပ်ဖို့အတွက်ဇင်းသွင်းခဲ့ကြပါရီအဲ့ဒီအပြင်ကျွမ်းကျင်တဲ့ကွန်ပျူတာဟက်ကာတယောက်ဖြစ်သူ Todd Dodo နဲ့ Flim ကဆိုင်ငံထားတဲ့ဘေးပတ်သတင်းတွေကိုထိမ့်သိမ်းဖို့နဲ့အင်တာနက်ကိုပြန်လည်စတင်ဖို့ကြိုးပမ်းမှုအတွက်ရောက်လာပါရီဒီမြင့်မားတဲ့ professional အဖွဲ့ကို Job ကဦးဆောင်ခဲ့ပါရီနောက်ဆုံးမှာတော့တင်ဘောက Vages ရဲ့မွေလူမျိုးနာမည်နဲ့တင်ဘောဖြစ်ပါရီသူတို့ကအခမ်းပေါင်းများစွာနဲ့ဖွဲ့စည်းထားပြီးကမ္ဘာပေါ်ကအနက်ဆိုင်ဆုံးနေရာဖြစ်တဲ့ Pacific သမုဒ္ဒရာက Mariana Nap ကနေလွတ်တင်မှာဖြစ်ပါရီတင်ဘောရဲ့အစိတ်အပိုင်းတစ်ခုခုပြည့်စည်သွားမယ်ဆိုရင်ကျန်တဲ့တင်ဘောအစိတ်အပိုင်းတွေကိုအန်ဒီရဲ့ကနေကင်းစေဖို့အတွက်လေပတ်မှုစနစ်ကနေအဲ့ဒီအခမ်းကိုအလူအလျောက်ထုတ်ပြမှာဖြစ်ပါရီသူတို့ကဥတီယာကိုရောက်လာနေပြန်လေ
ည်းစတင်ဖို့လုံလောက်တဲ့ကြီးမားတဲ့အာသွင်းနိုင်မှုတစ်ခုလည်းရှိမှာဖြစ်ပါရင်တနေ့မှာတော့အဖွဲ့ကကောင်းကင်မှာကြီးမားတဲ့မိုးချိုးစူပါမုန်တိုင်းတစ်ခုကိုသတိထားမိလိုက်ပါရင်တို့ရဲ့စနစ်မှာစစ်ဆေးကြည့်လိုက်တော့ယောမမျိုးကအနည်းဆုံးပြတ်မှတ်ဖြစ်နေတာကိုသိလိုက်ရပါရင်တုံ့ပြန်ဖို့အခွင့်အရေးမရခင်မှာမိုးချိုးမုန်တိုင်းကပောက်ကွဲမှုများစွာကိုဖြစ်ပေါ်စေပြီးအဆောက်အဦတွေပြိုကျပြီးတော့မြို့တစ်ခုလုံးကအဆုံးစွန်သောအပြည့်အစည်းဝေးဖြစ်စေခဲ့ပါရင်ဒီဖြစ်ရကြောင့်ပဲကမ္ဘာကျော်ကသူတို့မျောမှန်းထတာထက်ပိုပြီးတော့မင်းမင်းအဆန်ပြက်စီးနေတဲ့အကြောင်းနဲ့စမ်းသပ်မှုအဆင့်အတွက်အချိန်မလုံလောက်တော့ဘူးဆိုတာအဖွဲ့ထားပြီးကနားလည်သွားခဲ့ပါရင်ဒါကြောင့်ပဲသူတို့ဟာဝါချက်ကိုချက်ချင်းလွတ်တင်ဖို့အတွက်ပြင်ဆင်လိုက်ကြပါရင်အဖွဲ့သား6ယောက်ပါဝင်ပြီး Job Oberson Rebecca Cornet App နဲ့ Labit တို့ပဲဖြစ်ပါရင်အရာအလုံးအဆင့်သစ်ဖြစ်ပြီးရနောက်အာဂတယင်ကို Mariana Trump ကနေတဆင့်အောင်မြင်စွာနဲ့လွတ်တင်နိုင်ခဲ့ပါရင်မိနစ်900ကျအောင်အချိန်ပြည့်ပြည့်နဲ့ခုံစင်ခဲ့ကြပြီးသူတို့ရဲ့ဆက်ကမျောလင့်ထားတဲ့အတိုင်းလှုပ်ဆောင်နေလို့အဖွဲ့ကလေးစိတ်သက်သာရရသွားခဲ့ပါလိမ့်အ내တဏျာကိုရောက်တဲ့အခါမှာတော့ဒီအောင်မြင်တွင်နဲ့ငမန်းတွေကသူတို့ရဲ့ဆိုနာရောင်ရှိကိုတီးဆိုးနေတာကိုကြားရလို့အံ့ဩသွားကြပါလိမ့်နိုင်ပေါင်းများစွာခရီးထွက်ပြီးတော့ကမ္ဘာမြေပြင်ကိုထိုးဖောက်ဝင်ရောက်ကြပြီးစီမီဆော်လင်မန်တက်စီကိုရောက်သွားကြပါလိမ့်ကမ္ဘာအတွင်ပိုင်းအေရီယာမန်တဲကိုဖျက်လာတဲ့အချိန်သူတို့ရဲ့အရှိမထူးရှားတဲ့အမဲဆက်ရှိနေတာကိုလည်းသတိထားလိုက်မိကြပါလိမ့်ကျော့ကဒီအဆက်အပြောက်တွေကိုလွတ်နေတဲ့ area လို့အတိတ်ပဲဖွင့်ပြီးဆက်ကလည်းဒီလိုနေရာဝီကိုမတ်မိဖို့အတွက် program မရှိတဲ့အကြောင်းရှင်းပြလိုက်ပါရင်တို့ရဲ့လမ်းကြောင်းမပြောင်းခင်မှာပဲတင်ပေါ်ကအရန်ကိုကြီးမတဲ့ဘူမိဗိဒဖွဲ့စည်းပုံတစ်ခုကိုဖျက်မိပြီးပြတ်ကျသွားခဲ့ပြီးတော့လီစာတူးဖို့တဲ့ကရိယာကပြတ်စီသွားခဲ့ပါရင်ဒါပေမဲ့လည်းဘဒူးကမတော့ထိခိုက်ဒဏ်ရာရတာမရှိခဲ့ပါဘူးဒါပေမဲ့လည်းအေယာမတလင်းကြောက်တစ်ခုကတို့ရဲ့တင်ပေါ်ကိုရွှေ့လျားလို့မရအောင်ပိတ်ပြီးတားဆီးထားပါရင်အခုစတော့အဖွဲတော်ဝေဟာရင်အပေါ်ကနေဆင်းပြီးပြဿနာကိုကိုယ်တိုင်ဖြေရှင်းရုံကလွဲလို့ရွေးချယ်စရာမရှိတော့ပါဘူး Job Amazon App နဲ့ Labit တို့ကသူတို့ရဲ့အထူးအကတာဝတ်စုံကိုဝတ်ဆင်လိုက်ကြပြီးရင်ပေါ်ကနေစွန့်စားထွက်လာခဲ့ကြပါရင်မကြခင်မှာပဲကိုဘော့ပိုးအိမ်နဲ့ပတ်ထားတဲ့အရာမှကြောက်မြတ်ပူပေါင်းကြီးအထက်သူတို့ရောက်နေမှန်းကိုသိလျက်ပါရင်အာအတင်းဆရာကောင်းတဲ့ပတ်ဝန်းကျင်ကိုရောက်နေပြီမဲ့လေသူတို့ကအေရီးယားကိုစူးစမ်းဖို့အချင်းအလုံးအလောက်မရှိတာကြောင့်အာကတယင်ကိုပြုပြင်ဖို့ကိုပဲဆက်လက်လှုပ်ဆောင်ခဲ့ကြပါရင်အိုင်ဘာဆမ်ကရင်အပေါ်မှာငဲ့နေတဲ့အရာမှတလင်းကြောက်ကိုဖျက်တော့လိုက်ပြီးဂျန်တဲ့လူတွေကတခြားပြက်စီးနေတဲ့နေရာတွေကိုစစ်ဆေးလိုက်ကြပါရင်ပြင်းစင်နေတော့မှပဲကြောက်တုံးကမကမာဝေရှန်ကြလာပြီးကြောက်တွေဟာသူတို့စီပြုတ်ကြလာပါရင်အချိန်အကန့်အသတ်လေးအတွင်းမှပဲအဖွဲကအာကတယင်ကိုပြုတ်ပြင်းနိုင်ခဲ့ကြပါရင်ဒါပေမဲ့သူတို့မထွက်ခွာနိုင်ခင်မှာပြုတ်ကြလာတဲ့ကြောက်တစ်ခုကအိုင်ဘာဆမ်ရဲ့ခေါင်းကိုမှန်ပြီးမကမာထဲပြုတ်ကြတည်ဆုံသွားခဲ့ပါရင်ဒီလိုမျိုးကြည်ကွဲဖွေရဆုံးရှုံးမှုတွေအကြောင်းမှပဲအဖွဲတော်တွေကဝမ်းနေနေဖို့အချိန်မရှိတာကြောင့်အာကတယင်အပေါ်ကိုအပြေလွှာပြန်တက်ခဲ့ရပြီးဓာတ်မပြုတ်ကြခင်မှာပဲနေရာကနေထွက်ပြေးခဲ့ကြပါရင်အဲ့ဒီအပြင်ဝါကျေကကြီးမာတဲ့စိန်ဖွဲ့စည်းမှုတွေကျေပြောလာတဲ့ကွင်းပြင်ကိုဖြတ်တန်းခဲ့ပါရင်ရီဘက်ကာကပုံစံအနေငယ်ကိုရှောင်သိမ်းနိုင်ခဲ့ပေမဲ့လည်းသူတို့အထက်ကတခုဟာရင်ရဲ့နောက်ဆုံးအခန်းကိုထိုးဖောက်မိပြီးတော့နျူကလ িয়ার ပစ္စည်းတွေရဲ့အချိန်ကိုက်ကိရိယာကိုပွင့်စေခဲ့ပါရင်ပျက်စီးသွားတဲ့အပိုင်းကရင်ပင်မကနေမကြခင်ဖေထွက်သွားတော့မယ်ဆိုကိုတည်တော့လာဘစ်ကအရေးကြီးတဲ့နျူကလ িয়ার ပစ္စည်းကိုယူဖို့အဲ့ဒီအခန်းစီဝင်သွားခဲ့ပါရင်အဖွဲသားဝီစီကအောင်းအောင်းမြင်မြင်ပို့ပေးနိုင်ခဲ့ပေမဲ့လည်းသူအနောက်မှာကြံရစ်ခဲ့ပါရင်ခဏနေတော့သူ့အခန်းကကွဲထွက်သွားခဲ့ပြီးပျက်စီးသွားကကြည်ကွဲဖွဲတည်ဆုံသွားခဲ့ပါရင်ဒါက Job ကိုမျက်ရည်ကျစေခဲ့ပေမဲ့လည်းကြိုတစ်ခုလုံးကိုကယ်တင်ဖို့အတွက်တာဝန်ရှိလာကြောင်းတမန်အောင်နေထိုင်ဖို့အဖွဲ့ဝင်တွေကအားပေးခဲ့ကြပါရင်နောက်ထပ်နိုင်ရီအနေငယ်အကြံမှာတော့အဖွဲ့ကနောက်ဆုံးမှာအဓိကနေရာစီရောက်သွားခဲ့ကြပါရင်ဆက်တိုက်တွက်ချက်ပြန်နောက်ဦးတိုင်ကမျောလင့်ထားတာထက်တိတ်သေးမှုနည်းနေတာကိုတွေ့လိုက်ရပြီးသူတို့အသေးလာတဲ့နျူကလ িয়ার ဖောက်ခွဲရေးပစ္စည်းတွေကမလုံလောက်နိုင်ဘူးဖြစ်နေခဲ့ပါရင်ဒီကြရှုံးမှုနဲ့အတူရင်ဆိုင်နေရတဲ့အချိန်မှာကော်နက်ကသူတို့ပြန်ပြီးတော့အစီအစဉ်ဘီကိုစတင်ဖို့အကြံပေးပါရင်ဒီနေရာမှာအမေရိကန်စစ်တပ်ကငလင်တစ်ခုဖန်တီးနိုင်တဲ့အားကောင်းတဲ့လက်နက်ကိုပြင်ဆင်နေတဲ့ရန်သူနိုင်ငံတွေနဲ့ပတ်သက်တဲ့အချက်အလက်တွေကိုအရင်ကတည်းကရရှိထားတဲ့အကြောင်းသိရပါရင်တိုက်ခိုက်မှုကိုတုံ့ပြန်ဖို့အတွက်ကော်နက်ဦးဆောင်မှုအောက်မှာအမေရိကန်အစိုးရကပို့ပြီးတော့အစွမ်းထက်တဲ့ Disney လို့ခေါ်တဲ့လက်နက်ကိုလှုပ်ထားကြပါရင်သူ့ရဲ့ပထမဆုံးစမ်းသပ်မှုကပင်မဦးတိုင်ရဲ့လေပတ်မှုကိုရက်တန့်စေခဲ့တာဖြစ်ပြီးအစိုးရစီမှအရာအလုံးအတွက်တာဝန်ရှိပါရင်ဒါကိုသိလျက်တော့ကြံတဲ့အဖွဲ့တော်ဝေးထိတ်လန့်သွားခဲ့ပေမဲ့ဒီကိစ္စနဲ့ပတ်သက်ပြီးငင်းခုန်နေဖို့အချိန်မရှိပါဘူး။သူတို့က Disney လက်နက်ကိုလွတ်တင်မဲ့ Plan B ကိုအကောင့်ထဲပို့ဖို့ငင်းဆိုကြပြီးဒါဟာပင်မဦးတိုင်ကိုပြန်လည်စတင်စေမယ့်အစားကမ္ဘာမြေကြီးကိုပြည့်စည်စေမယ့်အန်တရာယ်ရှိနိုင်ရှင်မြင့်မားတယ်လို့လည်းပြောပါရင်သူတို့ကထိန်းချုပ်စင်တာကိုဆက်သွယ်လိုက်ပြီးတော့ဘိုလ်ချုပ်ပါစင်နဲ့စကားပြောလိုက်တော့သူတို့ရဲ့ကြိုးပမ်းမှုကိုဆွတ်လွတ်ပြီးချက်ချင်းပြန်လာဖို့အမိန့်ပေးခဲ့ပါရင်ဒါပေမဲ့အဖွဲ့တော်ဝေးကလိုက်နာဖို့ငင်းဆန်ကတခြားရွေးချယ်စရာအစီအစဉ်တစ်ခုကိုရည်ဆွဲဖို့ရည်ရွယ်လိုက်ကြပါရင်အဲ့ဒီအခါမှာအန်တရာယ်ရှိတဲ့ခရမ်းလွန်ရောင်ရှိဝေးကအုံဆုံးတော့အတွင်ထိုးဖောက်ဝင်ရောက်ပြီးတော့အမေရိကန်ပြည်ထောင်စုရဲ့ကိုရန်ကိတ်တရားအပေါ်တက်တက်ကြသွားပါရင်ဒါကြောင့်ပဲတရားကရင်းနေအရေးပြောကြသွားခဲ့ပြီးရေအထဲကိုပြုတ်ကြသွားရပါရင်
ဒီအဖြစ်အပျက်ကသတင်းတွေကနေစင်အလင်းအမြန်ပဲပြန့်နှံ့သွားခဲ့ပြီးတော့ကဘာကြီးရဲ့အခြေအနေကိုသတိပေးနေခဲ့ပါရီဘူချုပ်ကြီးပါစေကမဆောင်နိုင်တော့ဘဲနဲ့ဗာဂျီအဖွဲ့တော်ဝီကိုအန်ဒီရဲ့ဖြစ်စီနိုင်တာတိတိနဲ့ပဲဒစ်စနီလက်နက်ကိုပြစ်လွတ်ဖို့စစ်တပ်အဖွဲ့ကိုအမိန့်ပေးပါရီအကတားရင်အထဲမှာဆိုတော့ job ကဒေါ်နယ်နဲ့တိတ်တဆိတ်ဆက်သွဲလိုက်ပြီးသူတို့အတွက်အချိန်ခဏလောက်ဆွဲခိုင်းထားပါရီအဲ့ဒီနောက်ဒေါ်နယ်ဟာသူ့ရဲ့အထူးချွန်တဲ့ hacker စွမ်းရည်ကိုအသုံးပြုပြီး Disney ကိုမလွတ်တင်နိုင်အောင်တားဆီးခဲ့ပါရင်အဲ့ဒီနောက်မှာတော့အဖွဲ့တော်ကနောက်ထပ်ဘာဆက်လို့ရမှာလဲဆိုတာကိုဆွေးနွေးလိုက်ကြပါရင် Connect ကအဖွဲ့ကိုမစည်းရုံးနိုင်တာကြောင့်သူတို့ရဲ့ plan C ကိုလုတ်ဖို့ပဲကူညီဖို့ဖြစ်လာခဲ့ပါရင်မကြခင်မှာပဲသူတို့ဟာ view ဟာတစ်ခုတီထွင်လိုက်ကြပြီးကျန်အခန်းတစ်ခုစီမှာဖောက်ခွဲပစ္စည်းတွေကိုထည့်သွင်းပြီးတော့သူတို့ရဲ့ဖောက်ခွဲမှုတွေကိုအပြုတ်သဘောဆောင်တဲ့လိုင်းဝင်ရောက်မှုကနေတဆင့်ကဘာမီကြီးလေပတ်မှုကိုဖြစ်ပေါ်စေဖို့တည်ကြတဲ့အစီအစဉ်အလိုက်ဖောက်ခွဲမဲ့အချင်းကိုတတ်မှတ်လိုက်ကြပါရင်ဒါပေမဲ့ပြဿနာတစ်ခုကလည်းရှိနေပြန်ပါရင်အာကတယင်စနစ်ကပြက်စီးသွားမှပဲဖဲထုတ်ပြစ်ဖို့အစီအစဉ်ဆွဲထားတာဖြစ်လို့သူတို့ရဲ့အစီအစဉ်ကိုဆက်လက်အကောင့်ထဲပို့နိုင်ဖို့ဆိုရင် program ကို grind အစားထိုးရေးဆွဲရတော့မှဖြစ်ပါရင်အဲ့ဒီအတွက်သူတို့အထက်ကတယောက်ကတော့ modem ဦးတိုင်ရဲ့အပူနဲ့ဓာတ်ရိုက်ထိတွေ့တဲ့ voucher အရှိဖက်ကပွင့်လင်းတဲ့နေရာစီသွားရမှဖြစ်ပါရင်အရေးကြီးတဲ့အခိုက်အတန့်မှာပဲ app ကကဘာမီကြီးကိုကယ်တင်ဖို့သူ့ရဲ့အသက်ကိုစသေးရန်ရွေးချယ်ခဲ့ပါရင်သူကဝတ်စုံကိုဝတ်ဆင်ပြီးအခန်းထဲကနေမထွက်သွားခင်သူ့ရဲ့အဖွဲ့တော်ကိုနောက်ဆုံးနှုတ်ဆက်ခဲ့ပါရင်အရှိတကပွင့်သွားတာနဲ့တပြိုင်နက်တည်း app ဟာပြင်းထန်တဲ့အပူချိန်ကြောင့်သူ့ရဲ့လက်ထဲကကရိယာတစ်ခုကောင်ချက်ချင်းလောင်ကျွမ်းသွားစေပါရင်ဒီပြင်းထန်လာတဲ့အခြေအနေကြားထဲမှာတော့မှသူကအရှိကိုဆက်သိုးခဲ့ပြီးလွမ်းမိုးမှုစနစ်ကိုအောင်မြင်စွာအသက်သွင်းနိုင်ခဲ့ပါရင်ဒါပေမဲ့လည်းသူဟာဝမ်းနည်းဆရာနဲ့ပဲလဲကျသွားခဲ့ရပြီးအပူဒဏ်ကိုရှုံးပေးခဲ့ပါရင်နောက်တော့ကျန်တဲ့အဖွဲ့တော်ကအခန်းတစ်ခုစီမှာနျူကလ িয়ার ကရိယာဝေကိုစတင်တပ်ဆင်လိုက်ပြီးထုတ်လွှတ်လိုက်ကြပါရင်ဒါပေမဲ့နောက်ဆုံးအခန်းနှခန်းကိုရောက်တဲ့အခါမှာတော့လုံလောက်တဲ့ဖောက်ခွဲပစ္စည်းတွေမရှိတာကိုသူတို့သိလိုက်ရပါရင်အဖြေရှာမရတဲ့အခါမှာပဲအာကတယင်ကကြီးမားလှောက်ခါတွားခဲ့ပြီးကော်နက်ကိုပိတ်မိနေစေကဆက်သွေးစနစ်ကလည်းပြတ်တောက်သွားပါရင်ကျော့ကသူ့ကိုအပြင်ဆွဲထုတ်ဖို့ကြိုးစားပေမဲ့အဆင်မပြေပါဘူးရီဘက်ကာကသူ့ရဲ့အတန်ကိုမကြားနိုင်တော့တာကြောင့်အချိန်ကိုတွက်ချက်ပြီးဖယ်ထုတ်တဲ့လုပ်ငန်းစဉ်ကိုစတင်လိုက်ပါရင်ဒီလိုနဲ့ပဲကျော့ဟာကွန်နက်ကိုခြံထားခဲ့ပြီးခွဲထွက်မဲ့အခန်းထဲကနေထွက်ပြေးခဲ့ပါရင်အခုခါမှာတော့သူ့စီမှာရွေးချယ်ဆရာမရှိတာကြောင့်ကျော့ဟာနောက်ဆုံးဖောက်ခွဲမှုအတွက်နောက်ထပ်စွမ်းအင်တွေရနိုင်အောင်ဗာဂျယ်ရဲ့နျူကလ িয়ার စွမ်းအင်အရင်အမြစ်ကိုအသုံးပြုဖို့အားကိုးလိုက်ရပါရင်နောက်ဆုံးအခန်းကိုဖယ်ထုတ်ပြီးရနောက်ရူဘကာစီကိုပြန်သွားခဲ့ပြီးသူတို့ခဲ့သမျှကိုပြောပြလိုက်ပါရင်သူတို့စီမှာပြန်ဖို့အတွက်လုံလောက်တဲ့ power ထောက်ပံ့မှုမရှိတော့တာကိုလည်းပြောပြပါရင်ဒီထိတ်လန့်စရာကောင်းတဲ့သတင်းကြားထက်ကနေရူဘကာကသူ့ရဲ့ဆုံးဖြတ်ချက်ကိုလေးစားပြီးတော့"သူမဆိုရင်လေဒီလိုပဲတူညီတဲ့ရွေးချယ်မှုကိုလုပ်မှာပါ"လို့နှစ်သိမ့်ပြလိုက်ပါရင်သူတို့ရဲ့ကံကြမ္မာကိုစောင့်နေတော့မှာပဲကြော့ပြက်ခေါင်းထဲကအတွေ့တစ်ခုဝင်လာပါရင်ဝါဂျေကအမ်နော့တင်နီယန်နဲ့ဖွဲ့စည်းထားတာဖြစ်လို့အပူနဲ့ဖိအားကနေစွန့်အင်ထုတ်ပြင်းနေစွမ်းရှိပါရင်ဒါကိုနားလေတဘောပေါက်တွားခဲ့ပြီးနေရောက်သားကလည်းဗာဂျေအဖုံးကိုဆူလာပြအဖြစ်ပြန်လဲဖွဲ့စည်းဖို့လိုအပ်တဲ့အပူကိုလုံလုံလောက်လောက်ဆုပ်ယူနိုင်အောင်ချက်ချင်းလုပ်လိုက်ကြပါရင်အံ့ဩဖို့ကောင်းစွာနဲ့ပဲအာကာသယင်ကပါဝါပြန်လဲရရှိတွားခဲ့ပြီးသူ့ရဲ့စနစ်တွေကလည်းအသက်ဝင်လာပါရင်မကြခင်မှာပဲခွဲထုတ်ထားတဲ့အခန်းတွေဟာတစ်ခုပြီးတစ်ခုပေါက်ကွဲစပြုတ်လာပြီးနောက်ဆုံးမှာတော့ဦးတိုင်ရဲ့လဲပတ်မှုကိုပြန်လဲစတင်တဲ့လိုင်းလုံးအကျိုးတရားမှုကိုဖန်တီးနိုင်ခဲ့ပါရင်ဒါကြောင့်ပဲအိုဆုံးလော်ဘီကပြန်လဲပြေဝါစပြုတ်လာပြီးကဘာကလည်းသူ့အလိုလိုပြန်လဲကောင်းမွန်လာပါရင်အဲ့ဒီအပြင်ကြီးမားတဲ့ပောက်ဝဲမှုကဗာဂျက်ကိုဦးတိုင်ကနေတွန်းထုတ်ပြီးအချိန်ပြင်းတဲ့ဟာဝိုင်အီအနီးကဒမုတ်တရားကျမ်းပြင်စီကိုရောက်သွားခဲ့ပါရင်အခုစတော့ပတ်ဝန်းကျင်ကအပူနဲ့ဖိအားဝေးကလည်းအများကြီးနှိမ်သွားတာကြောင့်ဗာဂျက်ဟာနောက်တစ်ခါထပ်ပိတ်သွားလျက်သူ့ကိုရောက်မှတောင်းတင်နေစေခဲ့ပါရင်စိတ်လျှော့ဖို့အတွက်အစဉ်သင့်မဖြစ်သေးတဲ့ကြော့ဖာတင်ဘောအနီးကဝေးလာငါးဝေးကိုဆွဲဆောင်ဖို့စွမ်းအားနဲ့အထရာဆောင်းကိုအသုံးပြုခဲ့ပါရင်တစ်ချိန်တည်းမှာပဲအစိုးရကအသက်ရှင်ကျန်ရစ်သူတွေကိုရှာဖွေဖို့လှုံ့ဆော်ခဲ့ပေမဲ့အစပိုင်းမှာတော့ဘာတဲလုံးစားမှမရခဲ့ပါဘူး။မကြခင်မှာပဲဒိုနယ်ကဝေးလာငါးအတန်ကိုကြားလိုက်ရပြီးဗာဂျက်ကိုချီအားခံဖို့အသုံးပြုပါရင်ဒါကြောင့်ပဲသူရဲ့ယင်ကိုအပေါ်ဆွဲတင်နိုင်ခဲ့ကအသက်ရှင်ကျန်ရစ်တဲ့သူတွေကိုနောက်ဆုံးမှကယ်တင်သွားနိုင်ခဲ့ပါရင်နောက်ဆုံးမြင်ကွင်းမှာဆိုရင်တော့ဒိုနယ်ကဗာဂျက်နဲ့သူ့ရဲ့အဖွဲ့အကြောင်းတင်အချက်လက်တွေကိုစိုက်ဘာကဖေးမှာတင်နေတာမြင်ရပြီးကဘာကအဖွဲ့တော်ဝေးကိုသူရဲ့အဖြစ်ကွန်ပျူစီခဲ့ပါရင်ကြည့်ရှုပေးကြပရိတ်တံများအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ